မင်္ဂလာညချမ်းပါခမညာဇွန်လ24ရက်နေ့ည9နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်နောင်ပါခမညာအခုညနားဆင်ကြရမယ့်သတင်းတွေထဲမှာမိုင်းမတော်တဆပောက်ကွဲမှုကြောင့်ကြောက်လုံးကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်တအုပ်ကြာဆုံးသွားပါတယ်နိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဆွတ်ဆွေးထားတဲ့ရွေးကောက်ပွဲအမှုအတွက်ပြန်ခေါ်တပ်သေးတွေကိုစစ်ဆေးမှုပြီးစီသွားပါပြီရှင်းပြည်နယ်ထန်တလန်မြို့ကဖျားကျောင်းဆောင်တစ်ခုကိုစစ်ကောင်စီတပ်ဖွဲ့ကထပ်မံမီးရှို့ဖျက်ဆီးသွားပါတယ်။ဒီအကြောင်းတွေပါဝင်တဲ့ခုညနောက်ဆုံးရပြည်တွင်းသတင်းတွေကိုနားဆင်ကြရမှာပါ။အဲ့ဒီနောက်မှာတော့အီရန်နဲ့ပူးပေါင်းဆောင်ရွက်မှုတွေမြှင့်တင်ဖို့အတွက်ရုရှားနိုင်ငံရဲ့ဝန်ကြီးတွားရောက်တွေ့ဆုံဆွေးနွေးခဲ့ပါတယ်။ဒီအကြောင်းနောက်ဆုံးရနိုင်ငံတကာသတင်းကိုလည်းနားဆင်ကြရမှာပါခင်ဗျာ။ပထမဆုံးအနေနဲ့ကတော့မိုင်းမတော်တဆပောက်ကွဲမှုကြောင့်ကြောက်လုံးကြီးပြည်သူ့ကာကွယ်ရေးတပ်ကရဲဘော်တအူးကြာဆုံးသွားတဲ့တဲ့င်းကိုနားဆင်ကြရမှာပါ။စကိုင်းတိုင်းဒေသကြီးကြောက်လုံးကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကရဲဘော်ကိုနိုင်လင်းထွန်းဟာဇွန်လ23ရက်နေ့ည3နာရီလောက်မှာမိုင်းမတော်တဆမှုဖြစ်ပြီးကြာဆုံးခဲ့ပါတယ်။အလေကျွန်းကပြူစောတိရွာဘက်ကိုမိုင်းသွာခင်းပြီးအပြန်လမ်းမှာမတော်တဆဖြစ်တာပါ။ဖြစ်တာကရဲဘော်2ယောက်ပါ။တစ်ယောက်ကတော့ပေါင်ကိုဖျက်လိုက်ရပါတယ်။ရဲဘော်နိုင်လင်းထွန်းကတော့ကြာတော့ပါတယ်။မိုင်းကိုဆိုင်ကယ်ရှေ့ကိုညှက်ပြီးထိမ့်မောက်လာတဲ့အချိန်မိုင်းအတွင်းမှာရှိတဲ့ကတ်တီးကလန့်ပြီးထကွဲတာကြောင့်ပေါက်ကွဲခဲ့ရတာပါလို့အသက်ရှင်ပြီးကြံရိပ်ခဲ့တဲ့ရဲဘော်တဦးကပြောပါတယ်။အဲဒီကြာဆုံးသွားတဲ့ရဲဘော်ကိုနိုင်လင်းထွန်းမှာ3လအရွယ်ကလေးတစ်ယောက်နဲ့4နှစ်အရွယ်သမီးတစ်ယောက်ကြံရိပ်ခဲ့ကြောင်းသူကဇွန်လ23ရက်နေ့ညပိုင်းမှာကောင်းမွန်စွာတကြိုပေးခဲ့တယ်လို့သိရပါတယ်။ဒါအပြင်အဆုံးမသက်သေးတဲ့တော်လန်ရဲကိုဆက်လက်ထမ်းဆောင်မယ်လို့ကတိပြုကကြာဆုံးရဲဘော်တွေကိုတမနစ်ခန့်ငြိမ်သက်အလေးပြုခဲ့ကြတယ်လို့ကြောက်လုံးကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲဘော်တအူကပြောပါတယ်ခင်ဗျာအခုဆက်လက်ပြီးတော့နိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုဆွတ်ဆွေးထားတဲ့ရွေးကောက်ပွဲအမှုအတွက်ပြန်ခေါ်တပ်သေးတွေကိုစစ်ဆေးမှုပြီးစီသွားပြီဆိုတဲ့သတင်းကိုနားဆင်ကြရမှာပါနိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တမဒဥဝင်းမြင့်နဲ့ပြည်ထောင်စုဝန်ကြီးဦးမင်းသူတို့ကိုဆွတ်ဆွေးထားတဲ့ရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာလွှမ်းမိုးမှုနဲ့ပတ်သက်ပြီးဇွန်လ24ရက်နေ့ရုံးချိန်မှာနောက်ဆုံးပြန်ခေါ်တက်တဲ့တဦးကိုစစ်ဆဲမှုပြီးစီခဲ့တယ်လို့တရားရုံးနဲ့နှိစက်တဲ့အတိုင်းအဝိုင်းကသိရပါတယ်။ဒါကြောင့်နောက်ရုံးချိန်တွေမှာဆွတ်ဆွေးခံရသူတွေဘက်ကစစ်ဆဲဖို့မှုခင်းစီမံခန့်ခွဲမှုအစည်းအဝေးပြုလုပ်သွားမယ်လို့သိရပါတယ်။အဒီအမှုရဲ့တရလိုကတော့စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ညှို့မှုဥအောင်မျိုးလွင်ဖြစ်ပြီးတော့နိုင်ငံတော်ရဲ့အတိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တမဒဥဝင်းမြင့်နဲ့ပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမင်းသူတို့အပေါ်2020ပြည့်နှစ်အထွေထွေရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမလျော်ဩဇာလွှမ်းမိုးခဲ့တယ်လို့ဆက်ဆွဲချက်နဲ့ပုံမှန်130ကာဂျီနဲ့တရားဆွေးဆိုထားတာဖြစ်ပါတယ်အဒီအမှုကိုဆွေးရှက်တင်သင့်တယ်လို့ဇွန်လ3ရက်နေ့ရုံးချိန်မှာတရားသူကြီးကအမိန့်ချမှတ်ခဲ့ပြီးဆွတ်ဆွဲခံရသူတွေဘက်ကတရားလိုနဲ့တရားလိုပြတပ်သည်2ဦးစုစုပေါင်း3ယောက်ကိုပြန်ခေါ်တပ်သည်အဖြစ်ခေါ်ဆောင်ခဲ့တာဖြစ်ပါတယ်။နိုင်ငံတော်ရဲ့တိုင်ပခင်ပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုစစ်ကောင်စီကပုံမှန်စုစုပေါင်း19ခုနဲ့တရားဆွဲဆိုထားပြီးအမှု6မှုအတွက်ထောင်ဒဏ်13နှစ်အမိန့်ချမှတ်ထားပါတယ်။တမဒဥဝင်းမြင့်ကိုလည်းပုံမှန်2ခုအတွက်ထောင်ဒဏ်4နှစ်အမိန့်ချမှတ်ထားပါတယ်။ဒါပေမဲ့စစ်ကောင်စီကအခုနှစ်ဇွန်လ22ရက်နေ့မှာဒေါ်အောင်ဆန်းစုကြည်ကိုရှို့ဝက်ထိန်းသိမ်းထားတဲ့နေရာကနေနေပြည်တော်အချင်းထောင်အတွင်းမှာရှိတဲ့တီးတန့်အဆောက်အဦတစ်ခုကိုတယောက်တည်းပြောင်းရွှေ့ရှုံးနောက်ခဲ့ပါတယ်။သမ္မတဦးဝင်းမြင့်ကိုတော့ထောင်အတွင်းမှာထားရှိတာမရှိဘဲရုံထုတ်တာကိုအပြင်ကနေခေါ်ဆောင်လာတယ်လို့သိရပါတယ်။သူတို့ကိုဆွတ်ဆွေးထားတဲ့ကြံအမှုတွေကိုလည်းဇွန်လ23ရက်နေ့ကစပြီးနေပြည်တော်မှာရှိတဲ့ကောင်စီဝန်အထုတရားရုံးကနေနေပြည်တော်အကျဉ်းထောင်အတွင်းမှာရှိတဲ့အထူးတရားရုံးမှာပြောင်းရွှေ့စစ်ဆေးနေတာဖြစ်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ရှင်းပြည်နယ်ထန်တလန်မြို့ကဖျားကျောင်းဆောင်ကိုစစ်ကောင်စီတပ်ဖွဲ့ကထပ်မံမီးရှို့ဖျက်ဆီးလိုက်တဲ့တဲ့တင်ကိုနားဆင်ကြရမှာပါရှင်းပြည်နယ်ထန်တလန်မြို့မှာဇွန်လ23ရက်နေ့ည9နာရီမိနစ်40လောက်ကယုံကြည်သူများအသင်းတော်ရဲ့စက်တရေဆောင်ခန်းမကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့အသင်းတော်စီကသိရပါတယ်မနေ့ကညနေပိုင်းကမီးလောင်သွားတယ်လို့သိရပါတယ်။ဒါကတော့တမင်တက်တက်ဖျားကျောင်းတွေကိုလိုက်ပြီးမီးရှို့တယ်လို့ဖြစ်နေပါတယ်။ဘာလို့လဲဆိုတော့အဲ့ဒီဖျားကျောင်းဘေးမှာဘယ်လူနေအိမ်မှမရှိပါဘူး။တမင်တကာကိုမီးရှို့ဖျက်ဆီးလိုက်တာပါလို့အဲ့ဒီအသင်းတော်ကအသင်းသားတဦးကပြောပါတယ်။အာနာသိန်းစစ်ကောင်စီတပ်သားတွေဟာပြီးခဲ့တဲ့ရက်ပိုင်းဇွန်လ9ရက်နေ့ကလေထန်တလန်မြို့ရဲ့စက်တရေဆောင်ထန်တလန်နှစ်ချင်းဖျားကျောင်းကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။လက်ရှိအချိန်မှာအာနာသိန်းစစ်ကောင်စီတပ်ဖွဲ့ဟာ
ထန်တလန်မြို့ကခရိယံဖျားကြောင်12လုံးနဲ့ဘာသာရေးအဆောက်အုံပေါင်း20ကျော်ကိုမီးရှို့ဖျက်ဆီးပြီးဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတပုတ်ကိုနားဆင်ကြရမှာပါ။အီရန်နဲ့ပူးပေါင်းဆောင်ရွက်မှုတိုးမြင့်ဖို့အတွက်ရုရှားနိုင်ငံရှာရေးဝန်ကြီးတွားရောက်တွေးဆုံဆွေးနွေးလိုက်ပါတယ်။အဲ့ဒီအကြောင်းအပြည့်စုံကိုနားဆင်ကြည့်ပါခင်ဗျာ။ရုရှားနိုင်ငံရေးဝန်ကြီးဆာဂီလာဗရော့ဟာကုန်သွယ်မှုနဲ့ပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးဆွေးနွေးပွဲအတွက်အီရန်နိုင်ငံသို့ဂျွန်လ22ရက်ဗုဒ္ဓဟူးနေ့ကရောက်ရှိခဲ့ပြီးနိုင်ငံစလုံးဟာအနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့တံခတ်မှုတွေနဲ့ရင်ဆိုင်နေရပါတယ်။တီဟေရန်နဲ့မော်စကိုနှစ်နိုင်ငံစလုံးမှာရေနံနဲ့သဘာဝတံခွေအမြောက်အများရှိပေမဲ့၎င်းတို့ရဲ့တင်ပို့နိုင်မှုကိုကန့်သတ်ထားတဲ့ပိတ်ဆို့အရေးယူမှုများကြောင့်အကြက်တဲတွေ့နေရပါတယ်။တီဟေရန်ကိုလာဗရော့ရောက်ရှိလာပြီးတမ်ဒရိုင်းစီနဲ့တွေ့ဆုံခဲ့ကြောင်းနိုင်ငံပိုင်းသတင်းဌာန website Irib News ကပြောကြားခဲ့ပေမဲ့အသေးစိတ်ဖော်ပြခြင်းမပြုခဲ့ဘူးလို့ဆိုပါတယ်။၎င်းရဲ့နှစ်ရတာခီးစဉ်အတွင်းရုရှားရဲ့ထိပ်တန်းတန်တမန်ဟာအီရန်အရာရှိများနဲ့တွေ့ဆုံက2015နျူကလ িয়ার သဘောတူညီချက်ယူကရိန်းစီးရီးယားနဲ့အာဖဂန်နစ္စတန်တို့ရဲ့အခြေအနေများနဲ့စီးပွားရေးပူးပေါင်းဆောင်ရွက်မှုမြင့်တင်ရေးတို့ကိုဆွေးနွေးခဲ့ကြောင်းအဆိုပါသတင်းမှာဖော်ပြခဲ့ပါတယ်။လာဗရော့ဟာအီရန်နိုင်ငံရဲ့ဝန်ကြီးဟူဆိန်အီမာအက်ဗဒူလာဟီရမ်နဲ့ကျန်တာပရီနေမှာတွေ့ဆုံမှာဖြစ်ကြောင်းတရားဝင်သတင်းအေဂျင်စီ IRNA ကပြောကြားခဲ့ပါတယ်။တီဟီရန်နဲ့အင်အားကြီးနိုင်ငံများအကြားချုပ်ဆိုခဲ့တဲ့2015နျူကလ িয়ার သဘောတူညီချက်ကနေ2018ခုနှစ်မှာဝါရှင်တန်ကနှုတ်ထွက်ခဲ့ပြီးတန်ခတ်ပိတ်ဆို့မှုတွေလှုံ့ဆော်ခဲ့တဲ့အတွက်အီရန်ရဲ့စီးပွားရေးနှေးကွေးနေသလိုရုရှားဟာလည်းအင်းနေချင်းယူကရိန်းကိုကျူးကျော်မှုကြောင့်တန်ခတ်ပိတ်ဆို့မှုတွေနဲ့ရင်ဆိုင်နေရပါတယ်။2015သဘောတူညီချက်အတွက်ရုရှားကအဓိကအခန်းကဏ္ဍမှာပါဝင်ခဲ့ပြီးအီရန်ရဲ့ယူရေနီယံတန့်စင်တိုးလောင်းမှုအားသဘောတူညီချက်အရခွင့်ပြုထားတဲ့ပမာဏထက်မကျော်လွန်စေရေးတာဝန်ယူခဲ့ပါတယ်။2015သဘောတူညီချက်အတွင်းအမေရိကန်ပြန်လည်ပါဝင်လာဖို့ကိစ္စနဲ့ပတ်သက်ပြီးအီရန်နဲ့အင်အားကြီးနိုင်ငံများကြားဆွေးနွေးပွဲတွေလက်တလောရပ်ဆိုင်းနေခဲ့ပါတယ်။အီရန်သမ္မတရိုင်စီဟာဇန်နဝါရီလကမော်စကိုသို့သွားရောက်ခဲ့ပြီးလာမယ့်ဆယ်စုနှစ်နှစ်ခုအတွက်ပူးပေါင်းဆောင်ရွက်မှုကိုမြှင့်တင်ဖို့မဟာဗျူဟာမြောက်ပူးပေါင်းဆောင်ရွက်မှုဆိုင်ရာမူကြမ်းတစ်ခုကိုသမ္မတဗလာဒီမီယာပူတင်ထံတင်ပြခဲ့ကြောင်းသိရှိရပါတယ်။ယူကရိန်းကိုကျူးကျော်မှုကြောင့်ကမ္ဘာရေနံနဲ့သဘာဝတန်းခွေဈေးနှုန်းများမြင့်တက်လာပြီးနောက်မေလနှောင်းပိုင်းမှာရုရှားလက်ထောက်ဝန်ကြီးချုပ်အလက်ဇန္ဒားနိုဗက်ဟာသမ္မတကိုစားတီဟီရန်ကိုတွားရောက်ခဲ့ကြောင်းသိရှိရပါတယ်။မြစီမာ TV ရဲ့ဇွန်လ24ရက်နေ့ည6နာရီတိနောက်ဆုံးရသတင်းတွေကိုနားဆင်ခဲကြရတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ကဲ့ဘေးကနေကင်းဝေးပြီးတော့ကိုစိတ်နှစ်ပါးကျန်းမာရှမ်းသာကြပါစေလို့မြစီမဝိုင်းတော်သားတွေကဆုတောင်းမြတ်တာပို့တာလိုက်ရပါတယ်ကျွန်တော်တို့မနက်ဖြန်မနက်မှာမင်္ဂလာသတင်းတွေနဲ့အတူတူပြန်ဆောင်ကြရအောင်ပါခင်ဗျာ